breakfast with Sam Song ni pyo chu so ba ye. Di ni minat ma raw era ni pyo era na tu minat sa sa pyo sky pyo bo atwa ayan o chit sia kaung ne beauty blogger chaung ne chain tha ba ye. Taik chaw ye beauty blogger ka ma lin ye name ya raw chou pye song thon ne chou day by day ye blog pan shin le chit ba ye. Tu la ye era ga beauty tip ti a mya yi me me. Oh. Ma pyo pya ni a pyo la lo shin ba ye sat su mu le so ba. Yang na cha mi la.炸得我炸没，拍到啥？炸了没？漂亮，炸了。OK， 炸没？เจ๊จ๋าตุ้ยไล่ตายตุ้ยไล่ตายทีนี้ค่ําแม่ๆอะเปียวเมคอัพแม่ๆเลิ้มย่อเออถลาแกอ่ะ Thank you ว่ะมะละสาสาทีนี้ซ้อล่ะถ้ามุโลษิญดีแท้ซ้อสาตะล่ะแม่เออตะแกรมะละสาซ่าเลยสุเปียวนูโนจิน้องซ่าเลยปอนเนาะเอลุจ้ะတော့ตะลาเลยจ้ะยังปิ่มแม้ในเฉิงမျိုးนี่ဆိုလို့ရှင်တော့ဟိုเนเน่นောက်จ้ะใครจะเลยเอลุอเปียนเลิ้มอ่ะมะละสาซ่าอ่ะสิจีเลยเนาะဟုတ်တယ်ဖြိုးဆိုလို့ရှင်โอ้เฉยย่าเนี่ยดีมีตาซุเนี่ยเลยไอ้โหลမျိုးมะเนสาถั่วซาဖြစ်တယ်အဲ့ဒါလို့အရင်ကြိုက်တယ်အာကောင်းတယ်အာ error တော့သုံးတန်တိုင်းမနက်ဆိုအပြင်ဘဲတော်တော်အိမ်မှာပဲတော်တော်အများကြီးစားတယ်ကျိုးလို့ breakfast ဆိုတော်တော်လေးတေချာစားဖြစ်တယ်ဟုတ်တမီးလေးရောတမီးလေးကလည်းသူ့အချင်းလောက်ထားပေးရပြောလေအဲ့ဒီ breakfast တေချာစားဖြစ်ဖို့ပုံတော့ဘာပဲဖြစ်ဖြစ်ဖြိုးကလေးပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်တနေ့ကုန်လှုပ်ရှားဖို့က breakfast ကအရင်ရေးကြီးဟုတ်တယ်အဲ့ဒါနေ energy ရအောင်ဟုတ်တယ်ဟုတ်တယ်အဲ့တော့သူ့ကိုကလေးဆိုတော့လေဟိုအရှိမဲ့ဟာတွေပေါ့နော်ကျွေးကိုကတော့လေကြိုက်တာပေါ့နော်ကိုလည်းစားကလေးလည်းစားကလေးလည်းစားပဲအာ okay စားပါအောင်ဘာဆန်နေမှာဆိုလို့ပြောအခုတလောဘာရများလှုပ်ဖြစ်နေလဲဗီဒီယိုဓာတ်ပုံတွေကအမြဲတွေ့ဟုတ်အဲ့တော့ပုံမှန်တော့အိမ်မှာတော့ကောင်းတဲ့ကို tutorial လေးရိုက်တာပေါ့နော်အဲ tutorial ရိုက်တယ် thank you ပါဒီလိုလို့ရှိရင်ပြောရတော့ beauty blogger ဆိုတော့ beauty နဲ့ပတ်သက်တဲ့ပွဲလေးတွေဒီလား brand launching တွေအဲ့လိုမျိုးပွဲလေးတွေတက်ဖြစ်တယ်ပေါ့နော်အဲပုံမှန်ကိုအများအားလုပ်နေကြတော့ကိုယ့်ရဲ့ follower အမျိုးသမီးတွေကိုစိတ်ခွန်အားဖြစ်မဲ့ဟာလေးတွေသူတို့ဒီ live မှာအသုံးဝင်မဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးတွေနေ့တိုင်း sharing လုပ်တယ်ပြောရဟုတ်ကဲ့ error ကတော့အများအားလေးဟိုကိုတုံးလို့ကြိုက်တာလေးပဲဆိုတော့ပြောပြရပေါ့နော်ဟုတ်ကဲ့အကုန်လုံးပြောကြတော့ review တွေလည်း error ကတော့ review အများဖတ်တယ်ပြောပြတယ် thank you ဆိုတော့ခါကြတော့ဘယ်လိုမျိုးဟာလေးပို share ပေးပြလဲခုနကလိုမျိုးစိတ်ထဲကဖြစ်မဲ့ဟာလေး share တယ်ပြီးခါကြတော့ product ပိုင်းနေကြတော့ဆိုကြတော့လေဟိုအများကြီးလဲစက်သုံးကြည့်ရဲကိုကွန်လည်းအမြန်နှစ်လားလေးပြင်နေလဲဆိုတော့ဖြူရဲ့ဘယ်လိုပြောလဲ follower တွေထဲမှာပေါ့နော်ဒီအမျိုးသမီးတွေတော်တော်များများကဟိုကိုလိုပဲကလေးမေတွေပါတယ်ပြီးတော့လို့ရှင်ဒီဟိုပေါ့လူလက်ဒန်ဆာလေးတွေပေါ့နော်အဲ့လိုကြတော့ဖြိုးကအရန်စီကြီးရည်ဆိုလို့ရှင်ဖြိုးကိုယ်တိုင်လည်းမတုံးတိတ်ပြီးတော့လေအဲ့လိုကြတော့အကုန်လုံးတက်နိုင်မဲ့ဈေးနဲ့တကယ် quality ကောင်းတဲ့ဟာလေးတွေပေါ့နော်အဲ့တို့ဘောလွယ်လွယ်ကူကူလဲဝယ်လို့ရတဲ့ဟာမျိုးလေးအဲ့ဒါမျိုးညာတော့ပြည့် share ပြည့်တယ်ဖြိုးကတော့ဟုတ်ကဲ့အဲ့ခါကျတို့လည်းတကယ်သွားဝယ်လို့လဲလွယ်ဟုတ်တယ်ခါကျတော့ရွေးရတဲ့ခါကျရင်ဖြိုးပြောရလေးလဲစဉ်းစားလို့ထက်စဉ်းစားလို့ရပေါ့နော်ဘာပဲဖြစ်ဖြစ်တို့ဒီအောင်သုံးတော့မယ်ဆိုလို့ရှိရင်ဒီပစ္စည်းကဘလို့အသုံးဝင်လဲဆိုတာကိုဖြိုးရဲ့ page မှာလာကြည့်လိုက်တာနဲ့တွေ့စေချင်တယ်ပေါ့နော်တကယ်လဲအဲ့လိုဖြစ်တယ်အဲအဲ့လိုပြောအရင်ဝမ်းသာပါတယ်ဟုတ်အဲ့တော့ကျတော့ဒီ brand ပစ္စည်းအစ်တစ်တစ်ခုစမ်းသုံးဖို့ဆိုအရင်လန့်တတ်တယ်ဟုတ်လန့်တတ်တော့ခါကျတော့ဟိုကျောင်းအစိုးရလွန်တက်တဲ့ customer မျိုးဆိုတော့အမြဲလိုက်ဟိုကိုသုံးနေကြဟာဘယ် stick လုပ်တယ်ဒါမှမဟုတ်လို့ရှင်လဲ review ရအကုန်လိုက်ဖတ်တော့ဆိုတော့အဖြိုး page ကဒါအမြဲတော့ကြည့်ပြတဲ့တစ်ခုပါပေါ့ဖြိုးသုံးထားလားသူဘာပြောထားလဲဘာလို့လဲဆိုတော့အဲ့လိုကောင်းတာတွေပဲမ share ဘူးလေနော်ဟုတ်တယ်အစိုးရခါကျတော့ဟိုဒါလေးရောဖြစ်တတ်တယ်ဒါမှမဟုတ်လို့ရှင်လဲဒီလိုမျိုးလေးတွေလည်းဖြိုး review လေးမှာမြင်ရတယ်အဲ့အဲ့လိုမျိုးဆိုတော့ဟိုဘာဖြစ်ကိုယ်တိုင်အတွေ့အကြုံလေးဆိုတော့ကြုံလို့လည်းပို့ပြီးတော့မှပို့ဖြစ်တယ်တချို့ကြတော့လည်းအရန်ဟို error ဖတ်လိုက်တဲ့ review ကလည်း product site မှာပဲတင်ထားရဲ့ဟိုဟို product ingredient တွေဆိုကိုလည်းနားမလည်ဘူးတော့ဟာဒီ ingredient ပါလို့ဒါကောင်းလို့ဆိုအော်အေးဟုတ်လားမသိဘူးအဲ့အဲ့လိုမျိုးဖြစ်တယ်လေဟိုဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ပြော review ရတဲ့ခါကြလို့ရှင်ဒါကိုကကိုယ့်ရဲ့ skin type ကသူများနဲ့သူချင်မတူမှာပေါ့နော်အဲ့ဒါကြတော့ကိုနဲ့အဆင်ပြေနေတယ်ဒါပေမဲ့သူများနဲ့အဆင်ပြေချင်မပြေမှာပေါ့နော်အဲ့လိုအထွတ်ကြာကြီးကဒီဟာရဲ့ကောင်းတဲ့ဟာကတော့ပြောပါတွေ့ရယ်ပေါ့နော်ဒါပေမဲ့ဒီဟာကဘလို့ skin type မျိုးမှာတော့ဘလို့ဖြစ်နိုင်လဲပေါ့အဲ့ဒါမျိုးလေးတွေတော့ဖြိုးတိတိကျကျလေးကိုဟိုဝေဖန်ပိုင်းချပြီးတော့ပြရယ်ပေါ့နော်ဒါပေမဲ့ review တခုကလည်းအဲ့ဒါအရေးကြီးဆုံးလို့ပြောချင်တော့ပေါ့နော်အဲ့လိုကြတော့ကိုယ့်ရဲ့ရှိတဲ့ follower တွေအကုန်လုံးဒါမှမဟုတ်လို့ရှင်လဲဒီမြန်မာနိုင်ငံမှာရှိတဲ့များသောအားဖြင့် skin type ရှိတဲ့အမျိုးသမီးတွေပေါ်မှာဟိုဖြိုးက
ဘူးယူစားဝေဖန်ပြီးတော့ review ရေးတာတော့များတယ်ပေါ့เนาะဟုတ် okay စားပါအောင်ဟုတ်ကဲ့မထပ်မအောင်เนาะ error dot အများကြီးပါတယ်စားဖို့တော့ကတော့ဒါမဲ့ဟွာသူစိတ်ဓာတ်လေးရှင်ထပ်မပါရှင် okay ဒီအောင်လေးတွေလည်း perfect ဖြစ်ပါတယ်ပုံမှန်စားနေကြစားပြတဲ့ဟာလေးတွေ okay အားဆုံးများများစားအခုဆိုရှင်ဖြုံးမ follower လဲ likeအရင်အထက်ဆောက်လို့ရှိရင် like အများကြီးပဲအများကြီးเนาะဟုတ်တယ်ပြီးတော့ website ကလည်းအခုခဏခဏဝင်ကြည့်ဖြစ်တယ်အာဒီ Facebook ကတော့ဒါအမြဲပေါ့ပါဆို notification အမြဲတက်နေတာအာဒီ beauty blogger ဒီလိုမျိုးအောင်မြင်လာတဲ့အထီကိုပြောနေနေကြုံခဲ့ရအခက်ခဲရောဘာဖြစ်လဲကျွန်တော်ရှိမှာတော့လေဟိုဒီ blogger ဆိုတာကလုံးဝအစ်စ်အလုပ်တစ်ခုဖြစ်နေသေးတယ်သူကဘာလုပ်တာလဲဆိုတော့လူတွေတိတ်မသိဘူးပေါ့နော်အဲ့အတွက်ကျိုးအခုဆိုလို့ရှိရင်ဒီရေလောက်ကိုလောက်တာ3နှစ်ကျော်ပြီပေါ့နော်အဲ့3နှစ်ကျော်အတွင်းမှာအရှိတ်ကနှစ်နှစ်ကျော်လောက်ကတော့ဖြိုးကြီး blogger ဆိုတာဘာလဲဆိုတာကိုလူတွေသိအောင်စူးစမ်းခဲ့ရတာပေါ့နော်အဲ့ဒါတော့အကြီးမားဆုံးခက်ခဲပါပဲအာဖြိုးအနေနဲ့ပေါ့အခုဆိုလို့ရှိရင် beauty blogger တယောက်အနေနဲ့လည်းပြောအများကြီးကို inspire လုပ်တယ်ဟုတ်ကဲ့ဆိုတော့ကိုလုံးတဲ့ဟာသဘောကျပြီးတော့ live လုပ်ခြင်းနဲ့အာညီမငယ်လည်းအများကြီးရှိမယ်နော်သူဟိုဒါကတော့ဟိုအစ်စ်လုံးမဲ့လူငယ်ရောဟုတ်ကဲ့ကိုကနေပြီးတော့ဘလို့အကြံပေးခြင်းလဲဖြိုးပါဘလို့ကျွန်မတို့ဖြိုးတကယ်ကိုဟိုအားပေးကြိုးဆိုတဲ့ဘာလို့လဲဆိုတော့ main clay တွေကိုဒီကိုကိုကိုယုံကြည်မှုရှိရှိနေပြီဒီကိုအားကိုကိုပြီးတော့ရက်တည်စေခြင်းနဲ့ပြီးတော့ဒီဘလို့ပြောမလဲဟိုကိုကကောင်းနဲ့ပေါ့နော်ခွားတွေကိုချန်တဲ့လူတွေကိုမျှဝေပြီးတော့ sharing လုပ်စေခြင်းနဲ့ပေါ့နော်အဲ့လိုကြတော့အခုတကယ်လို့ blogger လုံးမဲ့မြန်မာလေးတွေဆိုလို့ရှိရင်လည်းပြောအရင်အားပေးပါတယ်ပြောကိုယ်တိုင်လည်းတက်နိုင်တော့လည်းတွဲပြီးတော့ဒီအစ်စ်ထွက်လာတဲ့ကလေးတွေကိုခေါ်ပါတယ်အဲပြီးတော့ဘယ်လိုပြောမလဲကိုကဘာကိုအတော်ဆုံးလဲကိုကသူများနဲ့ဘာမတူလဲထူးထူးခြားနေတယ်ကိုယ့်ရဲ့ talent ပေါ့နော်ပြီးတော့ကိုကသူများနဲ့မတူ unique ဘာဖြစ်လဲပေါ့အဲ့ဒါလေးကိုအာရုံစိုက်ပြီးတော့ဟိုဒီဟာကိုသူများရှိကိုချပြနိုင်တယ်ဆိုလို့ရှိရင်တော့ဘယ်လိုပြောမလဲချက်ချင်းအောင်မြင်လာမှာပေါ့နော်ဟုတ်ကဲ့ဒီပြောမြင်တော့ဒီတယောက်နဲ့တယောက်တူနေတော့လူတွေမြင်မှာတိတ်မကွဲတဲ့အတွက်သူ့ကိုသတိထားပြီးပို့မလွယ်ဘူးပေါ့နော်အဲ့တော့ကိုကကိုယ့်ရဲ့ unique ဖြစ်တဲ့ challenge တစ်ခုကိုလူရှိကိုထပြနိုင်ဖို့စူးစမ်းမယ်ဆိုရင်တော့အမြန်ဆုံးအောင်မြင်ပြီးတော့သူတို့အတွက်ပို့ပြီးတော့ကောင်းမယ်လို့ထင်ပါတယ်ကိုပိုင်ဟန်ရှိဖို့ပေါ့နော်ဟုတ်တယ်အဓိကတော့ကိုပိုင်ဟန်ရှိဖို့ပေါ့နော်ကိုပိုင်ဟန်ရှိမှမှလူတွေကသူ့ကိုသူ့ inspire လုပ်ရတဲ့လူတယောက်အနေနဲ့မြင်လာမယ်လို့ထင်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ပါတယ်ဒါအဲ့ဆိုအရန်ကောင်းတယ်ဒါလည်းတကယ်အမှတ်ထားတဲ့အဲ့အကြံပေးစကားလေးပါအရှင်ဒါဆိုလို့ရှိရင်ရော breakfast ပြောင်းဆက်စားမယ် okay breakfast စားပြီးွားလို့ရှိရင်ဖြိုးနဲ့ quick cashion game ဆော်မယ် okay ဒီကအမြန်မြန်မေးအောင်ပြောအမြန်ဆုံးဖြေရမယ် okay တော့ဟုတ်ပြီအဲ့ဆိုဘိုင်းဖြေတာအရင ဖိုင်လေဘာဝါပြီဆိုတော့ခေလောက်ရှာနေပြီဘာရည်ညံမင်းမလဲဆိုတော့မေကွန်နေရလွယ်ပါတယ်โอเคဟိုဖြိုးအတွက် AC โอเค ready เนาะဒါဆိုလို့ရှိရယ်စရင်ခေါ်လို့လားโอเคဖြိုးအိတ်ထဲမှာမပါမဖြစ် cosmetic ပစ္စည်း3မျိုးโอเคရဲဆိုလို့ရှိရင် mascara lipstick lip balm โอเคအဲ့3ခုရတစ်ခုရယူရမယ်ဆိုပါယူ lip balm အာမြန်နေဖြိုးအကြိုက်ဆုံးအစားစားเนี่ยก็ได้ตัวนี้ป่ะแหละ pure ไอ้ rubbing paste เลย rubbing paste or the balm นี่มาป่ะ rubbing paste อ่ะยังไงโหตูสิ่งนี้จะมาทินซ้ําซะอะล่ะแม้ตูรู้ซะที่อ่ะก้าวหน่อยโอ้ไม่ได้ไม่ได้โอเคพี่ก็ขอจ๋ารู้สิแหละสกินอะด้วยไม่ก้าวเนี่ยอจิต3မျိုးสุดป่ะဖြစ်ป่ะเนี่ยไปไอ้อ่ะဝင်รู้สิဒီ makeup တွေချက်ပဲနဲ့အိတ်တာပြီးတော့လို့ရှင်အဲအမြဲတမ်း waterproof product တွေပဲသုံးတာအဲပြီးတော့လို့ရှင်ဒီ lipstick တွေလေအရင် dry ဖြစ်တဲ့ lipstick တွေအရင် colorful ဖြစ် color fade ဖြစ်တဲ့ lipstick တွေကိုအဲအရာဆိုးပြီးလို့ရှင်လေဒီမဖြတ်ဘဲနဲ့လေပြတ်သွားပြီးချင်းပြီးတော့ဒီတိုင်းအိတ်ပလိုက်တာပေါ့အဲအရင်ကြောက်ဖို့ပေါ့ဟုတ်ပြီအခုလောလောဆယ်မှာကိုယ်စိတ်ထဲမှာကိုယ်အသွားချင်ဆုံးနေရာတစ်ခုဆိုရယ် Amsterdam Amsterdam ဘာကြောင့်လဲ Facebook မှာချိန်ပြီးအရင်ဟိုအရင်လာတော့ပဲတောချင်တယ်တောချင်တယ်တောချင်တယ်ဆိုချင်လို့မဖြစ်သေးဘူး။သမီးလေးကိုဝယ်ပေးချင်တဲ့ပစ္စည်းတစ်ခုရှိနေရတဲ့ထင်တယ်။ဘာဖြစ်လဲ။အော်ချိန်ရဲဟိုဟာသူသူ့ကိုအဲ့ Princess ဟို costume လေးတစ်ခုဝယ်ပေးမယ်လို့ပြောထားတာ။ဒါပေမဲ့ Facebook ဟို internet မှာပြောလိုက်ချင်တော့လောမတွေ့သေးဘူး။အဲ့တော့အရင်ကခေါင်းစားနေ။ Okay so အခုပါလာရဲ့ပစ္စည်းတွေကအဲ့ထဲမှာပါလာ cosmetic တွေကတစ်ခုသူများကိုပေးရမယ်ဆိုရင်ဘယ်ဟာယူပေးမလဲ။ဟုတ်ဟုတ်ဒီလိုပါ။
eyelash glue ဘာဖြစ်ဆိုအိမ်မှာအများကြီးလေးရှိတယ်โอเคအဲ့ဆိုအိမ်ဝင်ယူလိုက်တော့မယ်ဟုတ်ပါပြီအဲ့ဒါပါပဲโอเคကြောက်ချာကောင်းပါရဲ့เนาะကြောက်ချာကောင်းလေ yeah โอเคဒီနေ့ Aaron နဲ့တူတူ breakfast ဆက်တာစားရဲ့ဟုတ်ပြီးရခါကျတော့ပြည့်စက်ကောင်းတဲ့ game နဲ့ stop ပေးရဲ့ဟုတ်ကျေးဇူးများကြီးတင်ပါရဲ့ချိုးလာနေတော့ Aaron လည်းအာစားပြီးတော့ခါကြတော့လှနေတော့ဆက်ပြီးရိုက်ကြမယ်โอเคโอเค earphone နဲ့ရိုက်ရမယ်နော် yeah. tag လိုက်မယ်ပြီးရင် okay 1 2 3 နောက်တစ်ခုအာ no sorry အခုလည်းနည်းနည်းချလိုက် 1 2 3 okay အရမ်းလာပဲဆက်ပြီးရအောင်ဒီဖုန်းက like ဆက်ပြီးရလို့ရှိရင် yeah ကိုကိုစိတ်ချတာရကို sticker လေးနဲ့လည်းရိုက်လို့ရရောဖြိုးတိချာမိရဲ့အဲ့ဖုန်းလေးကို sticker လေးထွက်လို့ကြည့်အောင်โอเคเจ๊ซัวရှင်โอเคโซโลရှင် error ရောက်တူတူ breakfast with Samsung ပြည့်သက်တီကိုနှုတ်ဆက်လိုက်မယ်เนาะโอเคဒီနေ့မှာ error ရဲ့ breakfast with Samsung ကိုကြည့်ရှုအားပေးနေကြတဲ့ပြည့်သက်များရှင်ဒီနေ့မှာတော့ error နဲ့တူတူဖြိုးတိပိုက်တီရဲ့ beauty blogger ဖြစ်တဲ့မဖြိုးကနေလာပြီးတော့သူ့ရဲ့အတွေ့အကြုံတွေပြီးရခါကျတော့ beauty နဲ့ပတ်သက်တဲ့ tips တွေအများကြီးကို share ပေးသွားတာဖြစ်ပါတယ်မနက်စာလဲစားပြီးတော့ game လဲဆော့ပေးရဲ့စိတ်ဝင်စားကြအကြောင်းအရာတွေလည်းအများကြီးပြပြပေးသွားတဲ့ဖြိုးကိုကျေးဇူးအများကြီးတင်ပါတယ်ကြည့်ရှုအားပေးနေတဲ့ပြည့်သက်တီအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ရှင်တာ